Miglava, miglava. Assalamualaikum. Namaste, Jamsi, Yoseo, Mera Aung. Konbanwa, konbanwa. Annyeonghaseyo. Shalom, shalom. Asulasa, osokle. Maishungkha, maishungkha. Kunmungda yinitimwankha. ดาจานิฮาวดาจานิฮาวพอนี้มีเกี่ยวคําจังละมุกาเปิ้ลใส่โซเปิ้ลวังจันเนี่ยก็รู้มีกลาบ้างมีกลาบ้างจรองฟิสโกคอมเมนต์ไม่ได้อ่ะ คอมเมนต์ไปพาลงไม่ได้หรอกพาลงจอดสนามไม่พอหรอกเนาะคอมเมนต์ไม่พอหรอกเดี๋ยวเราคอมเมนต์เปลี่ยนเยอะได้เลยหรือคอมเมนต์เปลี่ยนเยอะไปแล้วแต่ค่ะเฟซบุ๊กจุนารุไลฟ์แอนด์แชร์เลยเปลี่ยนลงพิมพ์มาคอมเมนต์เปลี่ยนเยอะได้เลยหรือเปลี่ยนเยอะไปเนี่ยบ้าเปลี่ยนพิมพ์มาลูกได้หรือเปล่าเนาะเปลี่ยนลูกไปชีวิตสาวิจาบิลาเฮ่ชนารุยะชนารุยะนิวตัวลายเอกะบลูคอมเลยว่ากูใช้ไม่ยาบานาเลย ดูมันอะไรสิไม่กล้องพิมพ์มาสู้หรออายายนี่เราไม่ชัวร์ชิมบูแล้วอายายนี่เราไม่ชัวร์ชิมบูตัวกูใช้ไม่ยาป่าดาดูมันอะไรหัวเบี้ยก็เอกะลูรุยะเชนเอโก้ฉันเอารู้ได้ตุกตาเรื่องที่เอาฉันเอาเน้นๆเราเปลี่ยนไปตัวกับบาลีสุนอันเต็กเกสเฮลูกคอร์ดีฉันเอารู้รัสเซียสิดูที่กับบาลีสุนอะไรลูกเอ ผมมาตัวก็มอสโกก็ติงโนเม่มอสโกติงพวกเดียตัวเองจำนี่ตัดตัวเลยก็ชีเดนเนี่ยมาบีสุบิดว่าวาดาลุยอะไรแต่เกี่ยวกับคิดอะไรอ่ะพังขยะขนาดนี้เป็นอะคุณรัสเซียเลยลูกเป็นปุ่ดีอ่ะเชื่อลงมาเกาหลีรัสเซียมาเกา ทำไมตัวเองไปดูมาได้ดูไปได้หรือตัวอ่ะคืออินเทอร์เน็ตเขียนสุรัสเซียลุยทูกะเนเน่เลยดีเพจจอร์รูเพจกูใช้ไม่ยาบ้าดูมันได้หรือเท่เนเน่ไอคิวบูมีเลยตัวสุยาเปล่าตัวมีลุงสมมติแบบสิมาสีเลยตัวมีดีอันเล็งยาเลยพี่มาฉันว่ามีเดียวอะไรอ่า ลิบยาของสองกาดาฟีเอ้กาดาฟีกาดาฟีเลดูลัมโบมาปิดตาขยันขานีได้ดูบิดาเรื่อยๆทุยๆเช้าเนี่ยกันบีกัดยาลัมโบมากาดาฟีกูคุยรู้เรื่องสวยขานีเนี่ยอโลเนี่ยอโลเนี่ยอโลเราเลยเนี่ยอโลมากาดาฟีก็มิวเทมาชอบตัวเปล่าเลยไล่ดูเรื่องมิดดินทานาเนี่ยเป็นมาเลยงั้นรู้ลิบยาก็อีฉันตายันเนี่ยมาเลย งั้นรู้ลิบยามาบาปเยอะตระหนามาไม่ใช่บ่าวงั้นรู้ลิบยาก็ลงชงเนี่ยมาเลยสิมเปียเนี่ยมาเลยสุบิมางั้นรู้วาดาลุยลุยเด็ดเดียวไอ้เราปีนเอาไอ้รู้ตัวมิวเทมาลิบยาเนี่ยมิวเทมางั้นรู้ลิบยาเนี่ยบาปเยอะตระหนามาไม่ใช่บ่าวไอ้เสบ่าสุบิโตวาดาเพียงปีนเอาเนี่ยเบจ่าเลยกระดาฟีกูได้ดูบิดาเลย ลำบากมาคุยรู้เรื่องสวยพี่มาย้ายตั้งหลายจ่ายย้ายตั้งหลายจ่ายรู้เปล่าอย่างอะไรรู้เปล่าอะคุณนี่โน้ตดีทามิลามเดียวอันนี้โน้ตดีอะไรเอ็นพีโรนิโอโพลิติกส์หรือเอ็นพีฮอกอลีสกับอย่างคณิตเดียร์เนี่ยเปล่าเลยเดียวไม่ได้สาระตัวโฮเปตโฮดูลูลูดีเพมโฮดูลูลูวันนี้นักสักข่าวเปล่าหรือเปล่าสักข่าวเปล่าหรือเปล่าอันนั้นอัดทิ้งนั่นลูลูทิ้งนั่นลูลูเนี่ย
ဟိုလူဒီလူလူပြောတဲ့ neo politic and pdd ဌာနဆိုရင်အခုဆိုရင်ပေါ်ပေါ်တင်တင်ကိုဟောပဲပါလာတယ်ပြီးမှသူ့ရဲ့ lobby တွေတော်တော်များများကအရင်တော့သူတို့ကတချို့လူတွေကနေရသုံးရမှာတခါ live လွင့်တယ်တချို့ကျတော့တရက်မှာတခါလွင့်တယ်အခုသူတို့ကြည့်သူတို့က live ကို cut six six လွင့်လာတယ်ပြမသူတို့စကားပြောတဲ့ဟာတွေကဘာလဲဆိုတော့စစ်တပ်ကဒါတွေရှိပါနေဒါတွေထုံမသုံးသေးလို့ငါတို့အဘအဘဖြစ်တယ်ညာဖြစ်တယ်စစ်တပ်ကဒါတွေရှိတယ်လေရင်တွေရှိတယ်လက်နဲ့ကြီးတွေရှိတယ်ဒါသူတွေရှိတယ်ဒါဝေးတွေရှိတယ်ဒါတွေထုံမသုံးသေးလို့ဆိုပြီးအဲသူတို့ကစပြီးမှဟိုပါဆိုဟိုချင်းချောက်လာတဲ့ site var ပေါ့ထည့်လာတယ်ပြမသူတို့က live ကိုခက်စစ်စစ်လွတ်လာတယ်ကျွန်တော်တကယ်ဆိုတော့ကျွန်တော်အလုံးနေနေရှိတယ်ကျွန်တော်ရအလုပ်ပါနော်အဲတွားဆရာလည်းရှိတယ်လိုက်မလွင်ခဏလောက်နားထားပြီးဖြစ်နေတလားလောက်လိုက်နားထားမလားဆိုပြီးအဲကျွန်တော်ဆုံးဖြတ်တယ်အဲ့ချိန်မှာအဲကိုယ့်ရဲ့လူတွေရောကိုပြောတယ်ဆရာဆရာကလိုက်နားလို့မရဘူးတိုက်သူပြည်သားတွေကိုနင်းနေပါပါခွန်အားပေးဦးခိုးဘက်ကခဏနဲ့နားယုံကုန်နေမယ်သူတို့ကရေစကားတော့ဖြစ်ကုန်နေမယ်ဆိုလို့ကျွန်တော်လည်းပြန်ပြန်လိုက်လို့နာဖြစ်တယ်အဲသူတို့ကဘယ်လိုလဲဆိုသူတိုက်သူပြည်သားတွေသူကလိန်ပေးနေတယ်လိန်ပေးနေတယ်လိန်ပေးနေဆိုတော့ခိုးပိရက်ကွက်ကလူတွေကလိန်ပေးတယ်လိန်ဆေးပေါ့သူတို့ဒီအင်တာနက်ကနေ live ကနေသူတို့ပြည်သူတွေသူကတောင်းလျှောက်လိန်ပေးနေရတယ်လိန်ဆေးပြေလာရဆိုရင်ဆေးပြန်ထိုးပေးထုံဆေးပြေလာရင်ထုံဆေးပြန်ထိုးတဲ့ပုံစံမျိုးနဲ့သူ့ရဲ့ဂုတ်ချရဲ့မယားပါတာဒူးမနာတာခိုးပိရက်ကွက်ကတောင်းလျှောက်သူတို့ကိုလိန်ပေးနေတယ်လိန်ကိုလိန်ပေးနေရတယ်ဟုတ်ပဲကနေအဲ့လိုလင်ပေးရရန်ကျင်တယ်ဆိုတော့အဲ့ဒါကိုကြည့်တဲ့အချိန်မှာသူတို့ကတောင်းလျှောက်အရင်ကထက်နဆလင်လာတယ်ဒီကိုအခုချာအဖွဲတော့မေဆော်လုံးတော့အဖွဲတော့အရင်ကထက်နဆလင်လာတယ်ပြီးမှအရင်ကထက်နဆသူတို့ရဲ့လိုဘီတွေအလုံးလုံးလာတယ်အဲသူတို့ရဲ့ဝါဒဖြန့်တာတွေနဆတက်လာတယ်အဲ့ဒါကိုကြည့်ချင်းအပြင်ငါတို့ဖက်ကလည်းငါတို့လေစကားပြောမှုလိုလာပြီလို့ကျွန်တော်နားလဲတယ်ပြီးမှသူတို့အချင်းနဲ့မကောင်းမှုဆိုတာပူပြီးတိတာဆဲတယ်အဲသူတို့ဖက်ကလည်းပူပြီးအချင်းနဲ့မကောင်းတဲ့အရာတွေပူပြီးတိတာဆဲတယ်ပြီးမှနောက်တစ်ခုကကျွန်တော်တို့တက်ပြက်လိမ့်မယ်တက်သွေးပုံကံမှုဖြစ်လိမ့်မယ်ဒီဂုတ်ချရဲ့မယားပါသားတွေအဲဒီစစ်သားတွေရေးတွေကငါတို့ဖက်မှာဘယ်ပြောင်းလာလိမ့်မယ်ဆိုတဲ့မျောလိချက်ကိုလုံးဝမထားနဲ့ထားလို့မရဘူးအခုတကယ်ကို CDM လုတ်ချင်တဲ့လူတွေဟိုးအရင်ကတည်းကနေသူတို့ကလုတ်ပြီးသွားပြီအဲဘူမူဟင်းတော်ဦးလာပါလားဘူကြီးညီတူတာတို့အုပ်စုတွေပေါ့ဟိုးအရင်ကတည်းကနေပြီးသူရင်ခွေအုပ်စုတွေဆော့ဆော့စီစီတို့က CDM ဝင်ပြီးသွားရဲ့အခုနောက်ပိုင်းမှာ CDM ဝင်လာတဲ့စစ်သားတွေကတော့ဒီတိုင်းပဲပြောသူတို့အချင်းကဒီတိုင်းပဲသူတို့ကအုံနောက်ဖောက်စားခံရတဲ့အဖွဲ့ဒီစစ်တပ်တို့ရဲတွေမှာအမှုထမ်းခဲ့လို့ဘယ်တော့မှသူတို့ဝန်လာမှာမဟုတ်ဘူးဘယ်တော့မှမဖြစ်နိုင်ဘူးဗမာပြည်မှာတပ်သွေးပုံကံမှုဆိုတာလုံးဝမဖြစ်နိုင်ဘူးရာဇဝင်လည်းမရှိဘူးတမိုင်းလည်းမရှိဘူးဆိုတော့တပ်သွေးပုံကံမှုစစ်သားတွေအချင်းချင်းအဲမလုပ်ချင်တော့ဆိုတော့သူတို့ရွှေနေတာသူတို့ရှေ့တန်းမှာအဖမ်းခံရမှာဆိုလို့တေးမှာဆိုလို့သူတို့အဆင်ပြေအောင်ပြောတာပဲရှိတယ်ဥပမာကျွန်တော် GNU တပ်မဟာ6တွေမှာCDM ဝင်လာတယ်တို့ဘာလို့ဆိုတာကျဆိုးပါတယ်သူတို့လည်းတကယ်သူတို့ကတဘောယူနဲ့ CDM ဝင်လာတာမဟုတ်တော့သူတို့တွေကျင်းထဲကြထဲရောက်လို့သူတို့မတက်နိုင်တော့လို့မတည်ချင်လို့ဝင်လာတဲ့အဆင်မှာပဲရှိတာအဲ့ဒါကိုကျွန်တော်တို့တတိထားရအောင်ကျွန်တော်တို့PDF တွေကျွန်တော်တို့အထူးသဖြင့်တကယ်ကိုတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ပြည်သူတမတော်သားတွေတတိထားရအောင်နောက်ထပ်ကျွန်တော်တောက်လျှောက်ပြောနေတယ်နေနေပပဟိုတောထဲဝင်ပြီဆိုနေတနက်ကြိုက်ပြီးမှဟိုရောက်တဲ့နေရာမှာအာကျွန်တော်ဘယ်ရောက်နေပါတယ်တနက်လက်ကြိုက်ပြီးမှထောင်ပြနေမင်းတင်းတန်းတော့မတက်ဘူးမင်းဘာမှတော့မလုပ်ပဲနဲ့ရောက်တဲ့နေရာမှာတနက်လက်ကြိုက်လက်တုံချောင်းထောင်အရေးတော့ပုံတော့အောင်နေပြီအဲတနက်လက်ကြိုက်ပြအဲ့ဒီတနက်လက်ကြိုက်ပြီးတပ်ပုံရိုက်ပြီး Facebook ပေါ်တင်တာကိုကျွန်တော်တောက်လျှောက်ပြောခဲ့တဲ့အချိန်မှာလက်မခံကြဘူးအခုဒီနေ့ NUG ကပြောလာပြီPDF တွေရှေ့တန်းမှာဓာတ်ပုံရိုက်ပြီးလူမှုကွန်ရက်ကိုလွတ်လွတ်လပ်လပ်တုံးတယ်ဆိုတာမရဘူးဓာတ်ပုံရိုက်ပြီးမှနင် location ပဲပိတ်ထားတာမင်းဓာတ်ပုံရိုက်ပြီးတင်လိုက်ဆိုမင်းဘယ်မှာရှိလဲဆိုတာသူများလိုက်လို့ရတယ်
ကျွန်တော်ပြက်ပြက်တတ်တတ်ပဲပြောချင်တယ်အထူးသဖြင့်စစ်တပ်ဖက်ကနေပြောင်းလာတဲ့လူတွေစစ်တပ်ဖက်ကနေထွက်လာတဲ့လူတွေကိုကျွန်တော်လုံးဝမယုံဘူးဒါယုံရှာလည်းမရှိဘူးကျွန်တော်မယုံဘူးကျွန်တော်မကြိုက်နဲ့တာမင်းတို့သဘောပဲကျွန်တော်လုံးဝမယုံစစ်တပ်ဖက်ကနေဘာအကြောင်းကြောင်းပဲပြောင်းလာတာမယုံဘူးကိုနဲ့လာမပူးပေါင်းနဲ့သူတို့ကသူတို့အေးအေးဆေးဘေးထွက်ထိုင်နေတော့ယုံတယ်ကိုရအဖွဲ့အစ
ူတွေတချို့ NLD လို့ပြောမှတွေတချို့ NLD ရေးတော့တွေတော်သေးရောက်ပြီဆိုရင်တို့ကတနတ်ခန်းပြီးမှတပ်ပုံရိုက်တာအဲ့ဒါဘာတဘောလဲဆိုရင်ကျွန်တော်ပြပြမယ်အဲ့ဒါထောက်လန်းရေးပညာတစ်ခုပါတယ်ဥပမာကျွန်တော်ကနေရာတည်းဒေတာတစ်ခုဒီတင်းပို့ချင်တယ်ဆို location ပိတ်ထားမယ်အဲကျွန်တော်တနက်လက်ကြိုက်ပြီတပ်ပုံရိုက်ပြီကျွန်တော် Facebook ပေါ်တင်မယ်အဲကျွန်တော်မစိုးရင်လည်းကျွန်တော်လွတ်မြောက်နေမယ်ရောက်နေတယ်ကျွန်တော်ဒီနေရာမှာရောက်နေတယ်လို့ပြောလိုက်ပြီဆိုရင်သူများကအဲ့ဒီတပ်ပုံနဲ့ကြည့်ပြီးမှသူကကွန်တိုနဲ့လိုက်မယ်သူတို့ GPS နဲ့လိုက်မယ်အဲ့ဒီ location ပိတ်လဲလဲတပ်ပုံကြည့်ပြီးတာနဲ့အဲ့ဒီနေရာတကွေကိုလည်းနေကြည့်ပြစ်လို့ရတယ်အမြောက်ပြစ်လို့ရဒီမှာဒီလူတွေရှိတယ်နော်ဆိုတာကိုဟိုဘက်ကိုဂုတ်ကြောက်ကိုတည်င်းပို့တာနဲ့အတူတူပဲအတူတူပဲဥမာအေးကျွန်တော်တယောက်သေးဆိုကုန်းချာကျွန်တော်အပြင်းပန်းခံပြီးမဖမ်းဘူးကျွန်တော်ကသူတို့ကိုပြေးမဲ့လို့မဟုတ်ဘူးလေသူတို့ကိုငရေပြီးပို့မဲ့လို့ကျွန်တော်မဟုတ်ဘူးလေအဲကျွန်တော်ကိုဘယ်သူမှလည်းအပြင်းပန်းခံပြီးဘယ်သူမှလည်းမဖမ်းဘူးကျွန်တော်လည်းစိတ်ဝင်စားအောင်ကုန်းချာစိတ်ဝင်စားတာငါတို့ရဲ့ပြည်သူတားကောင်းတွေသူတို့ကိုငရေပြီးပို့မဲ့ငါတို့ရဲ့ PDF တွေရှိတဲ့နေရာငါတို့ရဲ့ PDF စခန်းငါတို့ရဲ့ PDF တွေဘေးနေရာမှာရှိလေဆိုတော့ဂုတ်ချတာကိုစစ်ဝင်စားတယ်။ကျွန်တော်ကဂုတ်ချစစ်ဝင်စားပေမယ့်ကျွန်တော်ဥပမာစကိုင်းတိုင်းပဲဖြစ်မကွေးတိုင်းပဲဖြစ်ရောက်သွားပြီးမှအဲ့မှာရောက်တဲ့ဘူနကားတို့စခန်းမှာရောက်ပြီးမှအနူးဖုံးဖုံးကတနက်လဲကြိုက်ပြီးမပူနဲ့ကျွန်တော်ကတော့ဘူနကားရဲ့အဲလွမြောက်နေမြေမှာရောက်နေပါတယ်လို့ကျွန်တော်ဓာတ်ပုံရိုက်ပြီးကျွန်တော် Facebook ပေါ်သွားတင်ကြည့်လိုက်။အဲအဲ့ချိန်ကျတော့ဂုတ်ချကတည်ပြီ။ကျွန်တော်လိုက်ပြီးအော်ဒီလူရှိတဲ့နေရာမှာဒီလူတွေဒီနေရာမှာရှိရဆိုအဲ့မှာချက်ချင်းတို့ကအလိုက်ပြမှာအဲ့မှာဘုံချင်းမယ်ဘာလို့မယ်အမြောက်ကြီးပြစ်မယ်ဒါကျွန်တော်ကထောက်ခံရေးလို့သူလူဖြစ်သွားမှာလေအဲ့ဖုံချင်းနဲ့ပြီးလေဗာဆိုင်လို့ကျွန်တော်ကတနက်ကြိုက်ပြီးမှဓာတ်ပုံတင်မှာလေအသက်လည်းမငယ်တော့ဘူးလေဟောအသက်18 19 20 30အောက်တွေကပြေးရလွားလို့ရတယ်သူတို့စီတင်တန်းတက်ပြီးတကယ်ကိုအမိနာခမီးတိုက်ပွဲဝင်နေလူဆိုတော့တမျိုးလေကျွန်တော်တို့ကအကျွမ်းတလိုက်ပဲတကယ်လို့ကျွန်တော်ကတော်သေးသွားပြီးမှတနတ်များတော့ကြိုက်ပြီးဓာတ်ပုံတင်မယ်ဆိုရင်ကျွန်တော်ကဂုံဆာတဲ့လူတကယ်ကိုငကြွားတနတ်ကြိုက်တယ်ဆိုတာကိုဟိုသူများရှင်းမှာဂုံဆာတဲ့လူဖြစ်သွားပြီပေါ့ကျွန်တော်ဂုံဆာပြီးတနတ်ကြိုက်ပြီးဓာတ်ပုံရိုက်ပြတာပြဿနာမရှိဘူးမြေပြင်ကကျွန်တော်တို့ရဲ့ကလေးတွေရဲ့အသက်အန္တရာယ်ကျွန်တော်တို့ရဲ့ PDF တွေရဲ့ဆွဲထားတဲ့အစီအစဉ်တွေအကုန်ပြတ်သွားနိုင်တယ်အကုန်ပြတ်သွားနိုင်တယ်အဲကြောင့် NLD လို့တော့အမပဲဖြစ်ဖြစ် NLD မင်းတို့ရေးရေးတောက်တွေပဲဖြစ်ဖြစ်မင်းဘာပါတီပဲဖြစ်ဖြစ်ကွာအထူးသဖြင့်မင်းတို့ NLD ကလူတွေပဲကျွန်တော်အရန်ပြောချင်တယ်အရန်ကိုဂုံစားတယ်မင်းတို့တနတ်နဲ့တလောင်းရဲ့ချင်လာခဲ့ငါစီမလာခဲ့မင်းတနတ်ပုံချားမအောင်မင်းကိုငါပေးအိတ်ထားခိုင်းမယ်မင်းဘာလို့မလဲမင်းတနတ်ပုံနဲ့မင်းတပုံရိုက်လို့ငါတို့တော်လန်ရေးအောင်ပါလားမင်းတနတ်ထမ်းပြီးမှ Facebook ပေါ်သွားတင်ပြီးမင်းရောက်နေတဲ့ location ကိုသူများတည်င်းပို့ယူနေတည်င်းပို့တယ်မင်းတော့တလန်လို့ငါတော့တတ်မှတ်လို့ရတယ်အဲ့လိုမျိုးတနတ်ပုံနဲ့တပုံရိုက်ပြီးတင်မယ်ဆိုရင်နေ့တိုင်းငါတင်ပေးမယ်မင်းတနတ်တွေဘာလို့ချင်လဲမင်းမရဘူးကျွန်တော်တို့လူတွေအချင်းချင်းအောင်ဟောင်းလူဘူးဘူးတော်လာတာတနက်ရင်းနဲ့ရှေ့တန်းမှာရောက်နေတယ်ဆိုတော့သူများရဲ့ချီးမွမ်းတာကိုငါကလူချင်လို့နူးတော်လာရင်မှပါလာသလားဆိုတာသိရတယ်ငါတို့ကစစ်ကျွန်ကနဲ့လွတ်မြောက်ဖို့ရဒီကုတ်ချားကိုအမြင့်ဖြတ်ချင်လို့လားဆိုတာကိုကစဉ်းစားတတ်ရတယ်မင်းတို့ IQ အရနိုင်တယ်ကျွန်တော်လုံးဝကိုမကြိုက်ဘူးအဲ့လိုမျိုးရောက်တဲ့နေရာမှာတနက်ဆွဲတပ်ပုံရိုက် Facebook ပေါ်တင်ပြမဘေးနားမှာကျွန်တော်တို့ရဲ့ PDF တွေပြီးသူရေးပေါ်တွေတပုံတစ်ခေါင်းနဲ့ location ကိုမင်းကတမင်တကာသူများကိုတည်စေချင်းလို့လားငါတို့ရဲ့ PDF တွေငါတို့ရဲ့ Gen Z ကလေးတွေရှိတဲ့နေရာမှာဘုံချေးစေချင်းလို့လားအမြောက်ဟိုတာဝေးပြစ်နဲ့အမြောက်တွေနဲ့ထုစေချင်းလို့လားကျွန်တော်မေးချင်တယ်စကိုင်းတဲ့ဖေမောတတိထားတော့နင်းတော့အဲ့လိုမျိုးအဖြစ်မခံနဲ့
ကျွန်တော်ရဲ့ຫນွေဥတော်လာရင်ငါတို့ရဲ့မိဘပြည်သူတွေမိမတွေကလေးတငယ်တွေတက်ကြီးရဲ့ဦးတွေငါတို့ရဲ့မြန်မာနိုင်ငံရဲ့အနာဂတ်ကငါတို့ရဲ့ Gen Z တွေအပေါ်မှာငါတို့တင်ထားတာငါတို့ရဲ့ PDF တွေအပေါ်မှာငါတို့အကုန်လုံးပုံအပ်ထားတာငါတို့အပြည့်စည်ခံလို့မဖြစ်ဘူးတစုံတူဂုံစာတို့အဲကျွန်တော်လူတွေလက်ခုပ်တီးချီးမွမ်းဖို့အတွက်ကျွန်တော်ကအဲ့ဒီစခန်းကိုတွားပြီးတနက်ကြိုင်ပြီးဘေးနားမှာရေးပေါ်တွေစစ်သားတွေရှိတာကိုကျွန်တော်ကဓာတ်ပုံရိုက်ပြီး live ပေါ်မှာတင်နေဆိုတာကျွန်တော်ဒလန်မဟုတ်ရင်ဘာလဲကျွန်တော်ကအဲ့ဒီ PDF စခန်းတွေအဲ့ဒီနေရာကိုဘုံကျေးစေချင်လို့လားကျွန်တော်တလန်ပေးလေတာဆိုရင်မလုံရဘူးမင်းတို့တလောက်တော့မှမစင်စားတက်ရင်နိုင်ငံရဲမလုံနဲ့တလောက်တော့မှအသွေးအခေါ်မပေါက်ရင်တော်လာရင်မလုံနဲ့ကျွန်တော်လက်ခံနေမြင် NLD ကြိုက်တလောက် NLD ကိုထောက်ခံနေ NLD ပါတီလို့တော်လာရေးกว่าအနောက်ရှက်လာမပေးနဲ့မင်းတို့ဇရာအရန်ရှုပ်ရမင်းတို့တွေရောက်လာငါတို့မြေပြင်မှာ PDF တွေတယောက်နဲ့တယောက်ရန်ဖြစ်လို့ဖြစ်အပြစ်ကြခတ်ကြနဲ့တကယ်မကြိုက်ဘူးတကယ်လုံးဝကိုမကြိုက်ဘူးဤတနတ်တလက်နဲ့လဲလာလာမပြောနဲ့တောင်းလို့ပုံထားမလားမင်းအကုန်ရှိတယ်မင်းရိုက်ချေအကုန်ရိုက်တင်လို့ရတယ်တည့်ရတမျိုးတော့ကြိုက်ပြီးတင်လို့ရတယ်မင်းတယောက်ထားမှုစနိုက်ပါဆိုလူ၄-၅ယောက်ထားတဲ့စနိုက်ပါတော့ကြိုက်ပြီးမှရိုက်လို့တင်လို့ရဒါမဲ့ဘာအကျိုးရှိမှလဲငါကအဲ့ဒီတနတ်နဲ့ဓာတ်ပုံရိုက်ပြီးFacebook ပေါ်မှာငါတက်ကြွတော့ကွာຫນွေဦးတော်လံရဲ့အတွက်အကျိုးရှိမှာလားငါဒီလူရိုက်တင်လိုက်ခြင်းအဖြစ်သူများတွေ location လိုက်ပြီးမှလေရင်ဘုံချဲမယ်အဲမင်းတို့ကိုကြားကိုတိပြအထင်သေးလို့မရဘူးသူတို့အဲ့ဒီနီးပညာရန်တော်တယ်နော်ကျွန်တော်တော့လိုက်လို့ရတယ်မင်းတပုံရိုက်တင်လိုက် location ပိတ်ထားကျွန်တော်လိုက်ပြမယ်ဘယ်မှာရှိလဲဆိုတာအတိအကျလိုက်လို့ရတယ်ဆိုကျွန်တော်တို့ရဲ့ကလေးတွေကျွန်တော်တို့ရဲ့ Gen Z တွေကျွန်တော်တို့ရဲ့အနည်းချီတိဆောက်ခဲ့တဲ့ကျွန်တော်တို့ရဲ့ PDF ဖွင့်စည်းပုံကျွန်တော်တို့ရဲ့ PDF စကားမျိုးကိုမင်းအကြွားတလိုင်းနဲ့အကုန်ဖျက်ဆီးချင်လို့လားမင်းတလန်လားကိုယ့်ကိုစဉ်းစားဆိုတော့ကျွန်တော်တို့ PDF စကားတိုင်းမကွေးတိုင်းမှာရှိတဲ့ကျွန်တော်တို့ PDF တွေကိုလည်းကျွန်တော်ပြောချင်တယ်တရားတို့ချက်လောက် share ပေးပါစကားတိုင်းမကွေးတိုင်းမှာဖက်မှာရှိတဲ့ကျွန်တော် PDF တွေကိုတည်အောင်ပြပါကျွန်တော်ဘုန်းကားတို့တည်အောင်ဒီချက်လောက် share မနေ့ကတပတ်ကကျွန်တော်ဘုန်းကားကို phone ဆက်ခိုင်းဦးမယ်အဲ့ဒီမျိုးတပ်ပုံရိုက်တင်ပြီးမှ Facebook တင်တဲ့လူရောက်လာရင်တခါတည်း၆ပေါက်တည်းဖန်ထစ်ထားပေးလို့အဲ့လုံးဝအသုံးမပြုနဲ့လို့တော်လန်ရဲ့လုတ်တာလုတ်ပါအောင်ပေးတယ်ထောက်ပတ်မယ်ရံပုံငွေကူရှာပေးရမှာရှာပေးမယ်ဘာလို့လဲထောက်ပတ်မယ် AD PDF စကားမျိုးချီဝန်ပြီးမှတနက်ကြိုက်ပြီးတပ်ပုံရိုက်ပြီး line ပေါ်မတင်နဲ့အဲ့ဒါဒလန်အလို့ဆိုတော့အဲ့ဒီမျိုးဒလန်အကြီးစားတွေကိုကျွန်တော်တို့ PDF တွေတည်ရမယ်ကျွန်တော်တို့စကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့ PDF တွေတွေ့နိုင်မဲ့ group မှာကျွန်တော်တို့တစ်ချက်လောက်တော့ share ပေးစမ်းပါဆိုတော့ကျွန်တော်ဖြစ်စေချင်တယ်ကျွန်တော်တို့စကိုင်းတိုင်းတို့ကိုမကွေးတိုင်းတို့ကိုမှာရောက်တဲ့နေရာမှာတနက်ကဓာတ်ပုံရိုက်ပြီးမှဘယ်မှာရောက်နေပါလဲဘယ်မှာရောက်နေပါလဲဆိုတော့အဲ့ဒီမျိုးတင်တဲ့လူကိုချက်ချင်းဖမ်းဆီးပေးပါ၆ပေါက်ထည့်ပေးပါตัวตัวลุตตัวอํามากาโลตัวตัวเยเยตอกมากาโลตัวตัวบดุเป้ผิๆตะคานะพั้น6ปอกแท้ญูดิจีฉิปิตะคานะ10เป้ดิกองนี่ดลันดิทีเนี่ยตัวตัวบาวุ่นจีเป้ผิๆงารุกะบดุเมตนามาถอดลุไม่เอางารุหนุยอูดอลลาร์เยลงปาปาลุไม่อยากบุหนุยอูดอลลาร์เยบดุจ้องมาอธิไขขันลุไม่อยากบุดิฉิมาอะยันอะเยจีลาเดอะฉิงตะคู่ผิดเดဒီအချိန်မှာကျွန်တော်တို့ကအထုအထိတ်အင်မတန်အရေးကြီးလာတဲ့အချိန်တစ်ခုကိုရောက်လာတယ်။မင်းတို့တတိထားကြည့်နော်။တတိထားကြည့်နော်။ကျွန်တော်စိတ်ရဲသဘောကိုပြောပြမယ်။မင်းကမြောက်ဖက်ကိုကြည့်ပါလို့ကျွန်တော်အမေတန်းပြောတဲ့စကားတစ်ခုမမိစိတ်ရဲသဘောတရားနားလည်လို့ရှိရင်မြောက်ဖက်ကိုကြည့်ပါ။မြောက်ဖက်ကိုကြည့်ပါ။ပြီးရင်ရခိုင်ကိုကြည့်ပါ။ကျွန်တော်အမေနဲ့ပြောဝက်ဖဲနော်အဲ့ဒီဝက်ဖဲထလန်ပြီဆိုရင်ဒီပွဲကအဆုံးတက်ပဲရောက်လာပြီဝက်ဖဲလန်နေနဲ့ဒီပွဲအဆုံးတက်ခါနီးပြီဆိုကျွန်တော်အရင်တော့လိုက်မှာတော့ရှောက်ပြောခဲ့ဖူးတယ်အဲ့ဒီအေအေအလုတ်လုတ်လာပြီဆိုရင်ကျွန်တော်တို့အင်မတန်အရေးကြီးတဲ့အဆင့်တစ်ခုရောက်လာကျွန်တော်တို့ဒီထားကြည့်အောင်ကချင်ကိုကိုတွေကချင်ကလေးတွေ
신라리 스카이대 요다네 무구이대 요다네 대기고 위리노 마이봉 똥리야 신네노 마이봉 똥리야노 드루 신라라 친피네마 드루의 렉카이 도그리 수민 비두시드 우 수민호 시루라 시루라 수민 둘레 바디 비두시드 SNA도 민신단노 지두수 비두시 드루 렉카이 도그리 드루가 동비마 드루아 그친비마 뼈다나 샤네네 KIA 내 디스탄의 KIA고 그친비마 따이보아의 포세치네 들어가 들어가 진어 진어 아얀 디 롱앙고 디 따이보아의 그친비마 따이보아의 포상포 그 달란을 해봐요 야 록상이라 렉가이도 보여먹어 그친비네마 따이보아의 더비네롱 따이보아의 포상비 수인 그친 더비롱 따이보아의 피비 수인 이거 스카이 되면 그 대표마 영내래 그 친구가 나우산 된비 다 들어 비네 들어 예다뒤 들어 예 비네마 따이뽀에 지지 피네래 아 들어 나우산 된공비 그래서 이 스카이 되면 그 대표마 래 저로 키에 그 친구가 아용 딕사이로 미야로부 두예 비네마 아용 사야로마 에라 얀뚜 통내 통청노 얀뚜가 아이디 통청오 깡깡 킨타라 우마 저로 담하 레피마 미신단와 미디아네 케에고 스와레 오즈카 홍라 아디라 마디와 공다 띵네 스와 저로 케에마 담하 니가 코럽션 아미아송 담하 디마 아이디 담하 니가 데게고 무이베 지비 파야 오 파야 담무리가 자 파야 대야 루루 봉지 루루 디녹시아 루루네 드로가 파야 파야 뼈비 시바예고 예리 땅자네 저런 corruption 아미안송 무이 퇴레니야마 담하니 제가 민진단좀 발라와티도와 에리 저런 담하니 담하무 맹마 타베이농 뽑으래 해왕서도 맹마 그유무사요 맹아차우수래 봉사네 민진단 알라우티 로나 서 담하니 담하무네 뚜꾸라이래 아차우 바다유 바다예 유유네라 로나가 무초 시비인 유네라가 바다에 유유네라. 서두면 소가라 내용 내리래. 키에 땀하 내고 민신단도 소가라 내리래. 아니요, 저는 민신단도 그 침대 시대 시장료 저는 표배하면 저는 키에만 바다에 유유비 심마다이치네 옥수가 아이리 땀하 내 비나 비. 아이리 땀하 내 민호 비에 들어라 뭐 자우 야리면. 다음에 땀하 내 민호 땡비도로 키에로 뼈마 뭐. 哈哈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 哈
ကြိုက်တဲ့တမဟာတမဟာမူဝါစခေအမကော်ရပ်ရှင်အများဆုံးနဲ့ဘာသာရေးအလုဆုံးတမဟာအဲ့ဒီတမဟာနဲ့ဘိနာဘိနာမှာတမဟာနဲ့ကိုနော်ဘဒုမလာမကူမှာမဟုတ်ဘူးသူတို့တမဟာနဲ့ကိုဘဒုမကူမှာမဟုတ်ဘူးအဲ့ယောင်တို့များအဲတမဟာရှိတော့တမဟာငါတို့အဲတမဟာတုံးတို့တော့တော့မထီနိုင်မင်းမီးပွင့်သွားလိမ့်မယ်မင်းတို့ဆလောင်ကုန်းတို့အလောဘုံတို့ကတမဟာငါနဲ့အဲ့ဒါတမဟာငါမင်းတို့အမွေးပါချုပ်ပြီးမှလိပ်ပြပါလွင့်လာအဲ့ဒါတမဟာငါတမဟာငါကလိုက်စားနေနော်ပူတာဝလငါတမဟာတိအမကြရင်ကတမဟာတုံးတမဟာရှေရမေတော်တိဒုက္ခရောက်ကုန်လိမ့်မယ်အခုအဲ့ဒီစကားတို့မကွေးလို့စဉ်းစားခေရအကုန်လုံးဘုံတမဟာရှိပဲရှိတယ်တမဟာရှိတဲ့တော်မှာတိုင်းရင်တည်နေရင်လည်းရှိတယ်တမဟာနိကိုဘိနာအားပေးတယ်ဘိနာဘိနေကောင်းတယ်
ကျန်းစာနဲ့တနတ်မကြိုက်တဲ့အုပ်စုတွေဆိုတော့ကျွန်တော်တို့ຫນွေဦးတော်လံရဲကခေအပေါ်မှာပဲမိခုနေတာမဟုတ်ကျွန်တော်ຫນွေဦးတော်လံရဲက KNU အပေါ်မှာပဲမိခုနေတာမဟုတ်ကျွန်တော်ຫນွေဦးတော်လံရဲက KNDF အပေါ်မှာပဲမိခုနေတာမဟုတ်ကျွန်တော်ຫນွေဦးတော်လံရဲကတိုင်းသူပြည်သားတွေရဲ့နှလုံးသားပေါ်မှာမိခုတာຫນွေဦးတော်လံရဲဆိုတာငါတို့ကချင်းကရင်နီကရင်ချင်းမွန်ဗမာရေခိုင်ရှမ်းငါတို့မောင်နှမရှိရောက်ရဲ့နှလုံးသားကနေထွက်လာတာဘာလဲဒီမျိုးစစ်ကျွန်းဘဝကနေလူမြောက်ချင်းနဲ့မခံချင်းဘူးဒီစစ်တပ်နဲ့ရေးကိုလုံးဝအလိုမရှိဘူးတွေးကြွေးမှာဆွေးနွေးစရာမရှိဒီဘဝကတရေမရှိဆိုတဲ့အပေါ်မှာမိဖျားခံပြီးຫນွေဦးတော်လာရင်ပေါ်လာတာငါတို့တိုင်းသူပြည်သားတွေလက်မခံတော့မင်းတို့လက်ခံလဲငါတို့လက်မခံတော့ဆိုတော့ကျွန်တော်တိုင်းသူပြည်သားတွေ ਨੇ ကျွန်တော်တို့ရဲ့ PDF တွေ ਨੇ တစ်ထပ်ထည့်ဖြစ်သွားပြီကျွန်တော်စကိုင်းတိုင်း PDF ပဲဖြစ် Local PDF ပဲဖြစ် UG PDF ပဲဖြစ်ကျွန်တော်တို့ကကတောက်ကဆဖြစ်တာဖြစ်တာပဲဒါမဲ့ကျွန်တော်တို့ဘယ်တော့မှသူမကွယ်ဘူးအဲဘယ် UG နဲ့မှ UG အောက်က UG ပဲဖြစ် Local UG ပဲဖြစ်တစ်ခါတည်းအိုတွားရှာလိုက်တွားတော့မှခဏခဏကြိုက်မိတာလေအခက်မတင်တော့ကျွန်တော်တို့ပြကြခတ်ကြရတယ်တနက်ကြိုက်ထားတော့ပြောချင်တာတနက်ကြိုက်တဲ့လူကတနက်နေ့ပြမှာဒါကြိုက်တယ်လို့ဒါနဲ့ခုတ်ကြမယ်လက်တီးပဲကြိုက်တယ်လို့လက်တီးနဲ့ထူကြမယ်ဒါသူ့သဘောတဘာဖြစ်လေဖြစ်တာရှိတယ်အဲ့ဒါကကြာရှုံးမှုမဟုတ်ဘူးတီချာတာတကူတော့လိုကေပီဒီယပ်နဲ့ NUGPDF နဲ့တည်ချင်တယ်မတည်ချင်တယ်ကျွန်တော်တို့ပြည်သူနဲ့တည်တယ်ကျွန်တော်တို့တိုက်သူပြည်သားနဲ့အကုန်လုံးတစည်းတလုံးကြည့်ပြတေချာမှာတခုတော့ဒီစစ်နဲ့ရေးကိုကျွန်တော်အမြင့်ဖြတ်မယ်ဆိုတဲ့နေရာမှာကျွန်တော်ကတူညီသွားပြီကျွန်တော်တို့တတိထားမှာတခုကဒလန်ပဲဘာမှတွေးကြွေးသွားပြီး PDF တွေဟိုအဖြစ်ပြီးကြောက်ဆရာမလို့ကျွန်တော်တို့ကဒလန်ပဲအဲကြောင့် PDF နေရာမှာရောက်ပြီးမှဆိုရှယ်မီဒီယာကိုလွတ်လွတ်လပ်လပ်သုံးနေတဲ့လူကိုဖမ်းပါချောက်ပေါက်ထည့်ပါညူဒီကြီးကိုချစ်ပြမစစ်ပါရောက်တဲ့နေရာမှာတနက်ကြိုင်ပြမဓာတ်ပုံရိုက်တင် Facebook ပေါ်ဓာတ်ပုံရိုက်တင်ရောက်တဲ့နေရာမှာဓာတ်ပုံရိုက်တင်တဲ့လူကိုစကိုင်းတိုင်းမကွေးတိုင်းက PDF တွေကျေးဇူးပြု၍ဖမ်းပေးပါရအောင်စစ်ပါသူ့ဟာသူဘာဝန်ကြီးပဲဖြစ်ဖြစ်သူ့ဟာသူဘာလွတ်တော်အမတ်ပဲဖြစ်ဖြစ်သူ့ဟာသူကချင်ပဲဖြစ်ဖြစ်သူ့ဟာသူဘာစစ်သားပဲဖြစ်ဖြစ်ရောက်တဲ့နေရာမှာဓာတ်ပုံရိုက်ပြီး Social Media ပေါ်မှာတင်ပြီးဆိုရင်အဲ့ဒီလူကိုရအောင်ဖမ်းပေးပါဘူနဂါရအောင်ဖမ်းပေးပါကျွန်တော်နှွေဦးဖုံဖုံပြောတယ်ဖမ်းပေးပါစစ်ပေးပါဒီချိန်မှာကျွန်တော်တို့ကိုပြဿနာအကြီးဆုံးပေးနေတာဒလန်မဲရှိတော့တယ်ထောက်လန်းရဲ့ပပလေးထောက်လန်းရေးဆိုတာနဖူးပုံမှာစာတမ်းမပါဘူးထောက်လန်းရေးဆိုတာတောင်းဆုံကလာမှာပဲသူကကချင်းအရေးချုံပြီးလာချင်းလာမှာပဲကရင်အရေးခြုံပြီးလာချင်လာမှာပဲ NLD အရေးခြုံပြီးလာချင်လာမှာပဲသူကရတဲ့ညီနဲ့ကျွန်တော်တို့အထက်မှာစိတ်ဝင်လာမှာပဲ။အော်သူကကချင်လူကြီးကိုကောင်းတယောက်ပဲဆိုပြီးအာမနာနဲ့ရောက်တဲ့နေရာမှာဓာတ်ပုံရိုက်ပြီးမှတနက်ကလေးကြိုက်ပြီးဓာတ်ပုံရိုက်ပြီးမှအရေးတော်ပုံအောင်နေပြီးမစိုးရင်လည်းဓာတ်ပုံတင်ပြီးဆိုအဲ့ဒီလူကဒလန်ဖြစ်ဖို့80ရာခိုင်နှုန်းတေချတယ်မှတ်ထား။အဲ့ဒီလူကိုနင်တို့ဩဒါငါတို့နဲ့လူမျိုးတူတယ်ငါတို့နဲ့ဘာသာတူတယ်ငါတို့နဲ့ထောက်ခံတဲ့ပါတီ NLD လည်းတူတယ်ဆိုပြီးမင်းအဲ့လူသွားစဉ်းစားလိုက်ရင်ခံရတဲ့အချိန်မှမအော်နဲ့တော့ကိုဖြစ်ကိုခံမယ်တိလားမင်းတို့ခံရတာအပြတ်တာမရှိဘူးငါတို့တိုက်သူပြည်သားတွေမျောလင်းချက်ကမင်းတို့ PDF တွေအပေါ်မှာတရားရခံတော့ငါတို့တင်ထားတယ်မင်းတို့ຫນွေဦးတော်လာရဲ့အခရာကမင်းတို့ PDF တွေမင်းတို့ Gen Z တွေမင်းတို့ Gen Z တွေပြမကျွန်တော်ဗမာနိုင်ငံရဲ့တမားတွေဗမာပြည်သူတွေကိုကျွန်တော်တည်င်းကောင်းတစ်ခုပါချင်တော့စကားတစ်ခုပါချင်တော့အကူအညီတစ်ခုတောင်းချင်တယ်ကျွန်တော်ဗမာလူထုကိုနောက်တစ်ချိန်မှာကျွန်တော်ဒီပွဲပြီးသွားပြီးမှကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုဖြစ်လာပြီးဗမာယူနစ်နဲ့ဗမာပြည်နယ်ဖွဲ့ပြီးဗမာပြည်ရဲ့အစိုးရဖွဲ့လာတဲ့အချိန်မှာကျွန်တော်တို့
กูเป็นดารุกูมูเวรุพี่มากูต้องทาตีซะสันนุกูไม่มีทาบานเนี่ยตัวกูประมาณในงานเยออุสองมูอ่ะขังกันละมาต้องทาตีซะสันนุกูมูเวรุกูเชื่อสูบอยู่เมโนประมาณลุทุริกาตัวกูไม่เปียบบ่าตัวกูตุนเปียบบ่าตัวกูสวยขอเปียบบ่าอ่ะตุนพิวเปียบบ่าแต่เกี่ยวกับนลงตาเจี๊ยบเนี่ยลุงเยรุพี่เนี่ยจันซีรุพี่เนี่ยต้องทาตีซะสันนุจีโน่กูมูเวรอคู่บ่เนาะทองที่มาชินเนี่ยลงไปเนาะแต่แกกูตัวกูไม่ได้ติดยาบ้าพี่มากูมีเอรูบาโรสอะแต่แกกูตัวดูมุสลิมไปพี่เบจีโน่ปีทองสู้อะด้วยเป็นออกมาติดสามพ่อแม่ตั้มผู้ชี้ลูรีพี่เดี๋ยวสุดแล้วจีโน่บ่มาลูทุกจีโน่เปลี่ยนเช่นเนี่ยจีโน่พวกกูช่วยมาทานเนี่ยแต่จีเยอูร์แต่จีเนบีปงมาลาวูไอ้ลูรีกูเพี้ยงเลยหรอตีซาสานุบาลุสสกาพี่ว่าเลยอ่ะยาลิงมาเนี่ยยินเจเร่หนึ่งชาเร่อ่ะยาโก้หนึ่งชาเร่ลิงมาเร่ยินเจเร่สานุไม่รู้ตรงยังไงพี่มาลูยายรู้มาตรงยังกูภาษามาเมรันมาเอ็นมาเชิดทารีรู้อยู่มาตรงยังกูไอ้รู้ไม่รู้เลยเอาจันซามาพี่ว่าเลยลูหาเร่มิมินั่งลงตาเทมาสีเร่ได้นุ่มเหมือนนั่นเลยลูมีดีกาเร่那龙大天嘛，系列的弄么的来的，阴天嘛，吸引退来了，阴天嘛，压塞内的是吸内的强，不是这个嘞，哎的啊压啊塞的退来了，别的，哎的路啊，都改过路压别的，东路没有，假如明晚呢，俺别的人还来别的，说不嘛路出过的标起来，你嘛人家标起来刚生我，就那标门，哎，地带拉到嘛啦，路里施工啥嘞，哎呀么，地带不喏。จังรู้มันเองก็สัตย์เดิมบ้างมาจอยยานเลยดีเดเล่เมย์เล่ออมจันส์อะคู่จังรู้เข้ามาหน้าบ่เนาะแต่จังรู้เข้ามาหน้าบ่เนาะจังรู้เลยเอ็นยูจีเอพี่เอสุขุนเลยมโหบุปุตุพี่เอสุขุนเลยมโหบุแต่เมื่อจังรู้เข้ามาจีเดียบางพี่ลูกดีเดจอยยานดีนัทท้องนัทเส้นนี่มาดีเดพี่ไหนเลยดีคริสต์มาสมาได้ขึ้นเชฟมาคริสต์มาสมาได้ขึ้นมาแต่ส่งทุกคู่จีจีมามาเปลี่ยนเลยจีนารู้เมียนมาในงานที่มาพินายเดียวจีนาขมันได้ดีนะท้องเส้นนี้คริสต์มาสมากู้ขึ้นมาจีนารู้ในงานมาเปลี่ยนเลยจีจีทุกคู่พินายได้เลยบางพิลูเลยไอ้ที่เปลี่ยนเลยมาพี่องตุนเนี่ยอายาทุกคู่สิเนี่ยเราบาลีสุราเขาไปกับกุ๊กจ้าดูอัตเต้ชิมพูอัตเต้ดูกับยูกับไปเปลี่ยนลูกไหมสุบิมาดูกับเปลี่ยนเลยกูจะว่าอยู่กับไปนัทท้องเลยเสียตรงมาอยู่กับไปลูกแม่ลูกดูเปล่าเลยเปล่าเลยย่อจารุยูนิเซฟดู UN เอามาสิเลยอพยพสิตัวตัวเมียก้ากูจะกู MOU ขั้นอันหลวงตัวไปแล้วตัวอย่างเอร่าก็กองเดลเล็กนามหูบุกองเดลเล็กนามหูบุกับบ้านในงานเลยเนี่ยสิบวันต่อมาเลยตัวดู UN มาก้าลูกบาเวพีพีลูกได้ก็ไนมินกูลองเนี่ยนายมินกูลองเนี่ยสุดรอบตัวอันนั้นกองเนี่ยเล็กขนาดมั่วบุแต่เพชรตะลันกันเนี่ยUN advice หรือว่าเลยลินโนซาชีลินโน UN UN advice ว่าเลย UN UN พี่เอี้ยสุขุนมั่วบ่าวเมียนมาเนี่ยงานพี่เอี้ยสุขุนสิงคโปร์กว่าตัวเลยลินโนซาชีสุราไม่ดีบ่าวไอ้ตุ้มยามาเนี่ยงานลายสุราดากองเนี่ยเล็กขนาดมุกตุ้มเกศวินตัวลาเสียจอมมือชิวเซฟดิมบาลาจีโนกุลาตมกาทุ่ยทุ่ยนีลาขันมาได้ขึ้นมาตุ้มลาเสียจอมมือชิวไอ้ดินีลาขันพี่มาตุ้มลายมาทำไมตัวเราที่มาไม่พี่วูเลยไม่พี่เบียที่มาไม่พี่วูสุลาตุ้ยเสียจอมมือชิวเพราะจีโนรู้ไอ้เราโอ้เอ็นยูจีสุราเลยสินสามีเลยตบมาชิเลยจอจีโนจีโนลูอันยาตระลูรองสินสามีเลยที่นัทท้องนัทเซนีคริสต์มาสมาได้ขึ้นมาจันรู้เอ็นยูจีอุสองเนี่ยจันรู้ยังเล่นในเกมปีดูเดียมาจีจีมามามาลูกบุษย์อ่ะเชนเนี่ยมาคังบุลูจันดิลูน่าเลยท่านเนี่ยแล้วเจ้าชินเจ้าไม่เจ้าชินเลยจันดิลูน่าเลยท่านเนี่ยนัทท้องนัทเซตงมากูจะยูเก้าไปลูกคุยไปลูกไม่เอาแต่จันรู้ไอ้ลูน่าเลยท่านเนี่ยแต่กินลูกตัวยูเก้าไปลูกคุยยาตัวบีสุยต้องเสียขนมไปลุลุตัวเล็กเท่ามาต้องซาลุไม่ได้มีสูเลยเดี๋ยวเพื่อสิบองศาเดียวนักท่องเที่ยวนักท่องเที่ยวเพื่อสิบองศาเดีย
လူနေစုပဲသူတို့ရက်ကွက်ကကြက်မပြီးတဲ့လူတွေဆိုမဲ့ဖွဲ့စည်းပုံရှိတယ်ကြက်ပြီးပြီးပြီးယူကောက်ပွဲလုပ်နေကျွန်တော်ဒီဖက်မှာကျတော့ majority ဟုတ်တယ်ပြည်သူတွေထောက်ခံတဲ့ NUG National Unity Government အကုန်လုံးပါတယ်ဆိုမဲ့ကျွန်တော်ဒီဖက်မှာဖွဲ့စည်းပုံမရှိဘူး NUG မှာဖွဲ့စည်းပုံမရှိဘူးဂျာကာလာဖွဲ့စည်းပုံလည်းမရှိဘူးဟိုဂျုံဂျုံချာဖွဲ့စည်းပုံလည်းမရှိဘူးဘာဖွဲ့စည်းပုံမှမရှိဘူးกว่า NUG မှာชาตาตาก็ภัสสิปุไม่รู้นายงานตะคู่อสูยาตะคู่ก็ชาตาตาปยาตาตาเนี่ยตั้วลูไม่อยากพูภัสสิปุไม่ชื่อแต่อสูยาโกอสูยาลูขอลูไม่อยากพูภัสสิปุไม่ชื่อเป็นเนี่ยชาเนี่ยอเมงก็อานาชินอเมงกูขอเด้ภัสสิปุอปัยจีบลาอคันจีบลาอปัยไงบลาอะยะสุบิอุบเดสุราဖွဲ့စည်းပုံအပြင်စင်တဲ့ရတယ်ကျွန်တော် NUG ကဖွဲ့စည်းပုံမရှိဘူးဟိုကောင်ကယူတယ်ပဲပြောပြောနားနေပဲပြောပြောငါတို့မြင်းရှုလိုက်တယ်ဖွဲ့စည်းပုံကိုသူကင်ထားတယ်သူ့မှာဖွဲ့စည်းပုံရှိတယ်2023တူယူကောပွဲလုပ်လိုက်ရပြီဆိုရင်နိုင်ငံရေးချင်းခွေရှာကမောက်ကမဖြစ်သွားနိုင်တယ်သူ့ကိုအတိအမတ်ပြုတ်မဲ့နိုင်ငံတွေပေါ်လာနိုင်တယ်ခုနကကျွန်တော်အဲ့ဒီအကြောင်းတိမပြောချင်တော့1940ခုပြည်လုံးဂတိကူလည်းမပြောချင်တော့ပြင်းသွားပြီနစ်ချီပြီနေ့တိုင်းပြိတိုင်းပြောတာအဒလန်လည်းအချင်းခံရဆရာကြီးဦးအောင်သူဆိုအတန်ကိုတိတ်သွားပြီကျွန်တော်အရန်ပြောနေတော့သူလည်းပြန်ပြောလာချင်းနဲ့အခုတော့သူပြန်ပြောအခုနောက်ပိုင်းတော့ကျွန်တော်တို့ပြောရှာမလို့တော့ဘူးကျွန်တော်တို့ဘုံငကားတို့ပြန်ပြောနေပြီဗမာလူထုပြန်ပြောနေပြီသူတို့ပြန်ပြောနေပြောပါစေတော့ကျွန်တော်ကချင်းဖြစ်လို့ဗမာတွေမကြိုက်လို့လားကျွန်တော်လည်းအဲ့လိုစဉ်းစားတယ်ကချင်ပြောတော့ကချင်ကမနာလူကြီးပြောတာလားဆိုတော့သူတို့ဗမာတွေအချင်းချင်းပြောကောင်းတော့ဘုန်းကအမုန်းခံပြီးပြောပေးနေတယ်ဘုန်းကအမုန်းခံပြီးမေးပေးနေတယ်ဆိုဖွဲ့စည်းပုံကမရှိလို့မရဘူးဖွဲ့စည်းပုံမရှိရင်အစိုးရလိုဘလို့တတ်မှတ်မှာလေရှိပြီးသားဖွဲ့စည်းပုံကတော့မှตั้วมกายเยอะ FCDCC ကိုตั้วมกายเยอะဆိုတာမင်းတို့ NUG CRP ကအဲ့ဒီ FCDCC တော့อยู่တော့မင်းတို့ CRP တို့ NUG တို့ကအนูဖြစ်သွားမှာစိုးလို့လားဥအောင်ကြီးညို့ဥဆောင်เนี่ย CRP တို့ NUG ဝင်ကြီးတော့အကုန်လုံးအนูဖြစ်သွားမှာစိုးလို့လားကျွန်တော်ပြောတော့အဲ့လိုပဲတိတိပဲပြောတော့နားထောင်မကောင်းဘူးဒီတဲ့ကသူတို့အရန်ကြော်ညာချင်လို့မဟုတ်ဘူးမကြော်ညာရင်မရလို့ကြော်ညာမှာဒီ2020နှစ်ထဲမှာကြော်ညာလိမ့်မယ်ဘယ်ချိန်မှာကြော်ညာနိုင်လဲဆိုရင်နောက်လလားဆယ်လပိုင်းလားကိုလပိုင်းအကုန်လားဆယ်လပိုင်းလားဆက်တလပိုင်းလားတခုခုပဲဘာဖြစ်လို့လဲဆိုရင် NUG ကဒီဂုတ်ချာလုံးမဲ့ယူကောက်ပွဲကိုသူကဖြတ်ကိုဖြတ်မှရမယ်ယူကောက်ပွဲချင်းပါလို့မရအောင်လုံးမှရမယ်ယူကောက်ပွဲချင်းပါပြီးသွားပြီးအစိုးရယူပြီးသွားရင်နိုင်ငံရေးချင်းခွေရှာကမောက်ကမဖြစ်လာနိုင်တယ်အဲကြောင့်ဒီတဲကလာကူလာလိမ့်မယ်မကြောက်တိမကြောက်ကျွန်တော်ခမန်းကြီးတာဒီခရစ်စမတ်မတိုက်ခင်မှာအန်ယူဂျီကအတင်းအတန်လဲနေလင်းအောင်မချန်တူလန်ချလို့သူတို့အရာကြော်ညာရှင်လို့ကြော်ညာမှာမဟုတ်ဘူးမတတ်နိုင်လို့ယူကောက်ပွဲထားလို့ပြီးသွားရင်အန်ယူဂျီခြေနေမကောင်းမှဆိုးလို့သူတို့ကြော်ညာလိမ့်မယ်မယုံမရှိနဲ့ကြော်ကိုကြော်ညာတယ်သူတို့မကြော်ညာဘူးဆိုရင်သူတို့လောက်ညံ့တဲ့အစိုးရမရှိတော့အန်ယူဂျီဒီ2020နှစ်ခရစ်စမတ်မတိုင်ခင်မှာဒီတဲမကြော်ညာဘူးဆိုရင်NUG လောက်ညံ့တဲ့အစိုးရမရှိတော့အရက်ညံ့နေသူတို့ကြော်ညာမှရမယ်ဟုတ်ပြီသူတို့ကြော်ညာမှတော့အရင်တည်ချတော့ဘေးချင်းကြော်ညာမယ်တော့ကျွန်တော်လည်းမသိဘူးအဲကျွန်တော်တို့ပြောလူရက်တိတ်ယုံတာမဟုတ်သူတို့ပြောမှယုံတာဆိုထားလိုက်တော့ဆိုတော့သူတို့ကြော်ညာလိုက်ပြီဆိုပါတော့ဆိုတော့ကျွန်တော်တိုက်သူပြည်သားတွေဘယ်လိုရင်ဆိုင်ရမလဲဘယ်လိုပါဝင်ကြမလဲကျွန်တော်တို့ပြင်ဆင်ရအောင်အဓိကကျွန်တော်ဒါကိုပြောချင်တယ်ကျွန်တော်တို့တိုက်သူပြည်သားတွေရန်ကုန်မြို့မှာရှိတဲ့ကျွန်တော်ယောက်ျားမမျိုးတွေဗမာလူထုတွေအဲကျွန်တော်ဗကုမြို့မှာရှိတဲ့ဗမာလူထုတွေကျွန်တော်ယောက်ျားမမျိုးတွေတောင်ငူလာမင်းပူးလာစကူလာ
အန်ယူဂျီကြောင်ညာတို့ငါတို့တော့မပါဘူးဆိုပြီးအေးဆင်းနေပြီးမှတမျိုးလုံးညင်တက်နေဆိုအဲ့ဒီမျိုးကမြောက်မြင်မှာဖြစ်သွားမယ်နော်ကြံခဲ့မယ်နော်မြောက်မြင်မှာဖြစ်သွားနိုင်တယ်အန်ယူဂျီဒီတစ်ခါဒီသေးကြောင်ညာပြီးမှမသွန်းလန့်ဘူးမပုန်ကန်ပဲနဲ့ငါတို့မျိုးကမြို့နာမှာဆိုလို့လူတဲမှာဆိုလို့ထိခိုက်မှာဆိုလို့ဆိုပြီးမင်းဘူးတို့စကူတို့အခုလူမျိုးပေါ်တောင်ငူတို့ဘကူတို့ဘကူမန္တလေးနဲ့ဘကူကကျွန်တော်တို့လောလောဆယ်အနွေဦးတော်လံရဲမှာအတေးအတန်ပါလာသူတို့ပဲအခုနောက်ပိုင်းမှာအတန်နာကျေပြီးအတန်မီတဲ့ဘလူခေါ်လဲအတန်မီတဲ့လင်းဂွီလို့ခေါ်လင်းဂွီကျွန်တော်တိုင်းသားတွေကျတော့အတန်မပီတော့လင်းဂွီလို့ခေါ်တာကဲလဂွီလို့ခေါ်အတန်မီတဲ့လဂွီဟောချက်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 လို့ပကိုးငကြောက်တွေရှိတဲ့မြို့မန္တလေးငကြောက်တွေရှိတဲ့မြို့ရှိတယ်မန္တလေးပကားဖားရှိတယ်ပကိုးပကားဖားရှိတယ်အလူခဏရလဲကြားလာပြီမလဲလဲဒီတိုင်းပဲကျွန်တော်ရင်ကလေးဆက်တယ်ကျွန်တော်လုံးဝစိတ်မွန်ဆောင်เออมิวเทมามิวปะไตปวยพอสงมายามเหมิโนปังกอพาอุชูเยติซอกลุไม่อยากบูมิวดุยไตปวยพอสงมายามมิวดุยสิสิเยลุมายามงาลิงาเนี่ยไม่ใส่แห่หาวงาชาเสบี้ตั้วเปียวไปเนี่ยล่ะมันตะเลมิวสิจุนบัวลุตั้วแลจนอะด้วยอจูติบยามาไม่ป่าวนี่โนบโกမျိုးลွตွားလဲကျွန်တော်တဲ့တပြားမမပေါ့ဒါပေမဲ့ငါမှာအမုန်းခံပြီးပြောပေးနေရတယ်လို့ဆိုချန်ခင်မနော်မင်းတို့ပြောရင်ဒီမှာဆိုရင်တော့ live ထဲမှာဘကိုးသားတွေပါလားမလေးသားတွေပါလားဆိုရင်တော့ချစ်လို့ပြောတာမကြိုက်ဘူးဆိုရင်လုံးဝမပြောပေးတော့မင်းတို့ကမင်းတို့ကြိုက်တယ်လို့ဖြစ်နေမင်းရန်ကုန်တော့မှလုံးတဲ့မင်းတို့ဘကိုးဘာလုပ်လို့လဲလေပဲကျေတယ်မင်းတို့ဘကိုးလေပဲကြည်တယ်မင်းတို့မန္တလေးငါမြို့ပဲမန္တလေးကမင်းတို့မန္တလေးမြို့ကပုံမလာလို့ငါတို့မန္တလေးပြည်ပြရအောင်ဟိုးရှမ်းမြောက်မှာတိုက်ပွဲတော်ဖို့ရတယ်လို့ကဲရှစ်ဆရာကြီးဟိုနှောင်ချူဖက်မှာတော့တော့အတုံးမကြတဲ့ဘကူလေလေတလုံးပဲအကျွားတလိုက်ဘကူအကျွားတလိုက်မန္တလေးကျွားတာကတော့ရေရေလေးလေးကျွားတဲ့ဘကူငကြွားမြို့ရေရေလေးလေးကြွားတဲ့မန္တလေးငကြွားမြို့ဂုံကလည်းစားသလားမင်းတို့မင်းတို့ဘကိုးသားတွေမန္တလေးသားတွေပြီးတတိယမရှိဘူးမင်းတို့နင်းနေလို့ပြီးဆိုရင်လိုက်ပေါ်မှာရေလေးကြွားတာမင်းတို့ကောင်းတယ်ပြီးဘာဒလန်ကလည်းပိုးသလားမင်းတို့မင်းတို့ဘကိုးမန္တလေးမန္တလေးကငါရောက်ခမမြို့ဘကူလေးငါတန်ရုပ်စီရှိတယ်ကျောင်းသားဘွားတော့ဘကူမှာကျော်လဲပြောရင်တော့မကောင်းဘူးကြည်လားရာဇွန်ကတိတ်မလာတော့ဘွားမှာညကုန်နေပြီဘကူတက်ပြီးလှုပ်ရှားနေဆိုနေသဘောပေါက်တော့ဗောကျွန်တော်ခင်မှာဘကူကတော်တော်အလုပ်ဖြစ်တယ်တချို့ကျွန်တော်တို့ရေတူတော့တည်တာဗောနော်ဘကူကခုတော့မတည်တော့အရင်တော့ရေလေပေါ်တာဘကူကဘလိုမျိုးလဲ sorry တော့ဘကူမြောက်ခေါင်းအရင်ပေါ်တယ်ခေါင်းဘာခေါင်းဆိုဖာခေါင်းဘကူမြို့မှာကျွန်တော်ခင်မှာကိုတော်မှသွားပြီးမှဘကူမြို့မှာကျွန်တော်မှရန်ကုန်မှာနေပြီးဘကူသားနဲ့ပေါင်းကျဘကူမှာကျွန်တော်မှအလုပ်တင်ဖာခေါင်းတုံးလာတော့သွားလုပ်ဘူးရယ်ရှင်းတော့လဲရှင်းပါလေကိုရဲ့ဘဝမကောင်းကြောင်းကိုကိုကိုယ်တိုင်ပြောရစွာဒါမဲ့လေဒါအရှိတရားပဲလေရှေ့ဆရာမျိုးပေါ်မပေါ်လေကလေးကြည်တလားမင်းအကျွားတလိုက်ကလည်းထူတလားမင်းနဲ့ကျွန်တော်ဘကိုးသားမလေးသားနဲ့ပေါင်းပြီးတော်တော်ကျွားတတ်တယ်ကျွန်တော်ဒါအရှိတရားပြန်တတိယလည်းမရှိဘူးလေကတော့ထိုင်လာလာတင်းချစ်လို့လားချမ်းမလားဟာကြောင့်တကယ်တကယ်ဖြစ်လာရွှေကျွန်တော်တော့ထူချသွားပြီတော့တော့ဘကိုးဖျားပွဲမှာအဲ့တော့မထူတော့ဘူးဆိုတွေ့ရကြံချောင်းကြိုက်ပြီးကြံကိုချိုးထည့်လိုက်ပြီးတတော်ငချောင်းကြိုက်ပြီးရိုက်ထည့်လိုက်အနောက်မှာလေးကြည့်လိုက်ငါပေါ်တာတွေမရှိတော့ဟာငါဘာမင်းတို့တော့မှတလောက်တတိရှိတဲ့ကောင်တော့လေးကြည့်တဲ့ကောင်တော့ပြေးငါလည်းမပြေးလို့များဆိုငါလည်းပြေးတော့ဘေးရမယ်ဆိုတော့ဘကူးတဲ့မန္တလေးက
लीजिए दलो गुंसा दलो अच्छा दान दलो अयं चाव रे दिला ये बगूरे मंदली का आलमलीने आ मेनो बगू लामलीने आ मेनो बगू मंगा अलुक दिन भागों तुंगला लुक पुरे नो मंदली सुनो प्योम ने नो मंदली ये ताऊ रे मंदली संसाबी जीला रा लाखे बे में ना शियाजीरे तालंद शावा शियाजीरे तायुगा कोये शियारे इचिमा दिचु अपुजीरे शीते लामदियो आ बोरा रे शीते मंदली मा खो ते तेरे पिने दिगा चिनो लाइफ मा शीते चिनो ये ने बांग दिगे चिनो शीते नामी तो ब्यो बेलु मियालो शो शुइने रा मोबु सो चिनो बाबिलु धा ब्यो ने ले सो मिनो बगुने मंदली आ बाबिलु ऐलो चाउ रा ले मिनो बगुने मंदली आ न्यू डॉलर ये मा यंगकोंग बगु मंदली न्यू डॉलर ये मा से ये अमीन शीते लुरे यंगकोंग बगु मंदली यंगकोंग ये अत्या बगु यंगकोंग ये अत्या बगु से ये मा आउ बी आउ या मा बगु का अखिया मेनो बगु तारे चाउ पुने गानु यंगकोंग बलुलु माले मेनो बगु तारे चाउ पुने गानु यंगकोंग बलुलु माले चुनाव बियों बियां माओ, गानो अन्याय देता तो कुलों सिचुंगा लुम्यां पुआ दे, निंद्रो मंदली तारु ये चाऊपुंग दलान पोपुंग ने, गानो अन्याय देता पलु लुम्यां माले बियों बियां माओ चुनाव, मेरो मंदली तारु, न्यू डॉलर ये मा, मंदली ने बगुआ तो केगो अखिया ने यान कु, मेरो मम्मी ला चुनाव शो बियों ने रा मोबो न्यू डॉलर ये सब पिला रहा कि एक आसकाई दे इन सीना मुहू कि एक मुगुई कंगों पे हो बे इन सीना मुहू कि ये सीना रे मंदले म्यूटे इन होना निरु सिंसा जो बूटुन डाउन ने रूम किसा रूंगा मंदले म्यूले कोमा तल्ला लुका भी मंदले डाउन कुले दिसा पाव भी मा मंदले म्यूले कोमा ताई पौंई पोसंग एडी मंदले म्यूमा ती द्वारे कच्चीं बुरे ये मेंगमारे अकु मुक्सुमा पिने तू ये तांतमीरे मीबा में पिने रे मिंदो मंदले तारे ताऊ युवा बुतु ताऊ युवा ले मिंदो मंदले म्यूले कोमा लाती द्वारे अनु के ये बुरे ये तांतमीरे मीबा में पिने द्वारे मिंदो ती ला मिंदो मंदले आलू कच्चीं मंदले ने भा� पामा मसाइले कच्चीन का माले माला देरो तू ना मशीले मेमा मुक्सुमा पी दारे तू दांत मिले मीबा में पी दारे मेनो माले दारे मशीन बुला मेनो पाम होले तंबुआ कच्चीने मेनो माले मा आ आ या या लाते रे थिला मंदले का अखिया थिलो मंदले म्यू मत ताई पौइ मुफोसंगु मयाओ माले म्यू टिंग नाई पौइ अन्याय देता पौइ प्यातवाने रे बम्मा भी अच्छा बैगा लुटवाने लो मले को लारा मेनो बगूरा अल्लुगो चूसा भी लोग ये ले मचे बे ने गुंग साबे अच्छा मत आमे ने मेनो बगू अपौइ रे डा तके अल्लुग लोग ये यंगुंगा लुटने रे दी ला बगू में लुट बे ने यंगुंगा अपाइ टिंग वो कैद दे चलो ले सॉरी नो संगाबियों ना दो दां पाला सॉरी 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 प्योमा सुमाशी खुनुबा सॉरी चलो देखे हो वाले ब्लू कॉल है क्यों ना दो दां वादिया में चिलें क्या वह बूम ला वो बापा का पाला बाला में दिवो अलू खाने वाले तनी चौबी में सिरो ना हो अ कुलों खाने वाले रूले बे भाषिंचाले चलो � तंदुरुस्त हो मैं चाऊची रो मैं कैंयू दे रहा हूँ ने नहीं ये ना यू यू भी मा भी शांसी ला भी लोग या मा डीडी या ला हो भी डीडी तो रो मचो न्यालो में या रो एन्यूज़ डीडी मो खोलो में या डी चाबा खोले में डी क्रिसमस में देखी मा डीडी खोला तो कुबे चुनाव सुई ना चुनाव ये ते जी म्यूट मिले चारों ये क्लेटिंग ये चारों तेजी ये चारों सुंपिया रो में चारों ठीक है मा चाव भी मा अंगारों म्यूरो मलावा ने दगा पीले में पीडिया भी पी उन लाने मपते ये भू पीडिया ने वो मुबुबांग ये भी ने चारों आ
nama sulu nebi suyi ngarwa si chun oma tmiye miye ne nin se kaya me. Teke lu nachi nama je te meji shen shui ti suvi chino ro enyu jia di de kobi ma chino ro ye bidia bu jen si li chino ro ye bidu tam do da ne chino ro anakami bu pong lai bi suyi chino ro ga shen shui ti be chino ro ata saya ne.毛西东啊，毛西东啊，你啊，去台湾路口了，国民党路口了，国民党路口了，丢票不咯？蛮出，国民党的股都带动啊，毛西东路，等那没老，没老了，对吧？路也了，死了，等那没老，没老了，对吧？先把等那改变，别，哎，国民党路口的台湾啊，朋友吧，当他孙女生了。 国民党路口的台湾啊，派的吧，当他孙女生的话，连你系列顶包的系列，顶家的系列，庙里系列，毛西东路都有国民的把地个，把妈妈媳妇，许多路系列、谁的系列，系列在那个马老马老了，边边呢，在那呢，家属比家土比多，顶边边的路，北青店没数量，那我来别的路上，都来家到边都地段呢，那我嘛来路北顶南新边的。 也不了哟，比都了，别来别，哎，你等那个搞改变变别的，低调低端，那我调，等那我搞改变变别的，哎，没有呢，哎，低调嘛，低调都当不了那个说，哎，你，就那，国民党那个奥米拉拉别的，表现那国民党路虎模糊，就那新疆西人，哎，这个别昂起来说，就那，就那，十分那个嘛，哎，就那别个不啥的，哎呀，就那没人表的，用几千说啦。 用几千啊，这么把的用几千啊，代替的。Faith is action, action is verb. 啊，金说把来说，啊，路用呢，昂没说啦，用呢，哎，你用呢不嘛？就那说啊，金把的，啊，金说把来说，啊，路路上没路了，用不用的嘛？就那说个，地带边树太多的路没有，树来挡啊没，面挡来补呀没，培养啥来有呀没，偏来吃苦呀没。 路过来了，路边的，啊，我今天就那说，啊，开呀，没必要，不打不打，不打，没必要，不要，这个我边开呀，我边不打不打的，哎呀，妈的，阿拉家路前呢，开呀，阿拉家路前呢，不打不打的，搞他妈，你说偏个钢筋包呢，水土不差嘛啦，偏的开呀，水土不差，别么啦，是不是？阿拉家路前呢，开呀，不打的，妈的，就那不要变。 培养的肯定路边那个被多嘛钢筋没被，面面摘的钢筋把那是干没表表。培养的肯定地用的没有，那龙大天啊呢？俺古怪的培养啊，大奶奶，你十九二个呢？俺古怪的培养啊，我都没有钱背里面，人都也，俺拍嘛头上偏心，俺都拍嘛路的背了呢嘛，他们苗呀，俺十多代了嘛，俺培养俺古怪里面。 俺那铺垫垫拉的几层，我钢筋他妈的配备里面说，用几千些啊嘞！哎，你用几嘞？在别来别也，多别来说啊！啊，金啊路，没得给多米说培养的去民国怪咖里面，钢筋他妈的怪咖背里面，哪一点？所以经常说啊，哎，路路边，经常过来收当过没？ 就那，就那考嘞，就那考嘞，就那到表白路了嘛？考，就那，就那点那别的嘞，哎，别的也别天嘛，西的，比如当不了单的嘛，西的起码弄起来拉的呢。碰碰呢，哎，格里头啊，也哦，林的啊，庙里呢，这地里的带来说，格里头啊，姑爷们给呀，没皮奶奶的，碰碰拉开吧，哦呢，哎，假如我的吃了空啊，白素当白吧，我说，哎，你写单嘛？ 就那我考了，就那端午的时候，眉毛来表了，拿着篮球路表表吧，眉毛也，该过也点他的，过也得嘎得嘎嘛的，得嘎的嘎，比的也不的，也不的，比都也不的啊，到了教你嘞，碰碰也，看俺背亲书当背亲，我录俺那嘞，到哪老皮拉开吧，录表嘞，哎，苗单的，都没家谱呀，苗单的，哎呀苗那的，眉毛也就那端午的表了，就那眉毛就，那我得看端午的，你得考了，哎，家那了嘞。 你都考了，起码嘞，等年的嘞，每个月啊，银行的年的嘞，啊，几了，几啥么些哦？银行啊，也年的嘞，都讲，起码嘞，等年的，木数码容易批 ，P
ผิดด้วยเลยไม่กังเดือนนี่ด่าเลยยังเงียดเลยอ่ะเงียกังเงียดเลยชี้เดียมันเลยเดือนนอกจากขาสุนัขตัวสิบจีนออกมาวันใดอ่ะนอกจากขาสุนัขกูสขานี่กูแบบจีนอะไรกี่ปีเลยยังบอกรู้นอกจากขาสุนัขตะกี้ช้าดีสุนัขพ่อโมลาเข้มสู้ลาตองไปไหมไม่รู้คงอ่านลาไปไหมรู้จีนสขานรู้เลยจีนกูสขานี่กูแบบกี่ปีอ่ะรู้ไหมนอกจากขาคอเนาะตัวกูตัวรู้ไหมそれちの崩品でも病気ま、あ、損ため、あ、ピエピエとくわ。あ、だからが、木数でやが、とか、あ、メライとあれ、メライとあれ、にゃぼ、にゃ、そら、えり、てぴんぼまが、わぼ、あ、こんげみやろ、ほう、ぶるこんね。高人讲嘛，高人讲啊，高人讲好比高人讲嘛，我们不买了高人讲。哎呀嘞，对的路是哎的也不买，都讲嘞高人讲里面西么啦是的，都来度蜜嘞不？哎的特别不，啊不过长期比买的蜜龙蜜泥不，长期比买多来了。而且嘛，外文都讲下嘞，都来边边下的呢。ดูแลดูล่ะไอ้ดิเวบุนเนี่ยเวบุนเนี่ยไอ้ดิมุกซูอ่ะตั้วไตมีอ่ะไตมีတော့ဟုတ်ဆိုအနိကဆိုတော့သူမီးကပြည့်လို့လည်းမရတော့ဒါမျိုးသူဒေါ်မန်းလို့ခေါ်အဲ့ဒီပုံမှာဒီကျွန်တော်နေရှင်နေတာခင်းနေလို့ရဲ့ဟိုရှင်နာအကက်ပေါ့ကက်ကက်စံပမာလို့အဲ့ဒါပြုတ်ချပြုတ်ချတော့မထူတော့ဆိုဝဲဘူးလဲသူ့ကိုဆွဲဆိုတော့မထူဝဲဘူးလက်ကိုသူကဖမ်းဆွဲလိုက်တာအဲ့ကြားထဲမှာတစ်ပင်ကွယ်နေတစ်ပင်ဟောဘက်တစ်ဖက်ပေါ့ဆိုတော့တော့ဝဲဘူးလက်ကိုမလွတ်တန်းတော့ခြင်ထားတယ်ဝဲဘူးလွတ်လိုက်နှာခေါင်းတွေပါတယ်နေရာယူသွားမှလေနှာခေါင်းတွေပါတယ်ဒီပဲရောက်တာအဲရောက်ပါဆိုဝဝဲဘူးကိုခါလူဆိုဒီပါရီဒီဖက်ရှူသွားဒီနှာခေါင်းတွေဒီဖက်အဲတခါတည်းပတ်စော့ပုံတွေပါတယ်ဖြစ်သွားတယ်ဝဲဘူးကိုခါရဆိုတော့သူကလက်ကိုမလွတ်ရဲတော့တညလုံးချရတယ်အဲ့ဒီဝဲဘူးကလည်းသူ့လက်လွတ်အောင်မုတ်ဆိုးကလည်းမလွတ်ရဲဘူးလွတ်လိုက်သူ့ကိုကုတ်မှာအဲ့ဒီဝဲဘူးကဆိုတော့တညလုံးအဲ့ဒီတစ်ပင်ကိုခါပြီးမှဆွဲကြရအောင်အားပြိုင်ကြဆွဲကြမနဲ့မူလေးလာရင်လည်းမလွတ်ဘူးတဲ့မုတ်ဆိုးကမလွတ်ရဲတာဝဲဘူးကတော့ဗာနေလည်းမလွတ်မုတ်ဆိုးကမလွတ်ရဲဘူးတကယ်လို့လွတ်ရဲသူ့နှာခေါင်းထဲပါတယ်ဒီဘက်တခါတည်းကိုထော်လာကြည့်မီးပြောင်းလိုမျိုးဖြစ်သွားပါကြောက်ခေါ်လိုက်တော့အာယောမောင်ဒီပြစားတော့ဒီပြက်ကဇုံကဒီပြက်ကနဲ့နှချင်းညင်တော့တကယ်ကြော်ဟင်းကပန်းလည်းမြဲအောင်ပန်းမြိုင်လေကဥယျာဉ်မှုလိုမျိုးအကယ်ဒမီရတည်ရမလားမြန်မာစာဥမျိုးအောင်ရေးတာအာဥမျိုးအောင်ကကျွန်တော်ဆရာမြန်မာစာသူဥမျိုးအောင်ကျွန်တော်အဲဆယ်တန်းဟိုကတတော်မြန်မာစာဥမျိုးအောင်ပေါ့နော်ပထွေဥလာဝေဥအင်္ဂလိပ်စာဥတန်းညွန့်အဲမမီတယ်อีกูอองจีวะอะกูเสียอาชีเดะนาบิต้องเปียวเปิ่นเลยบ่กาวสระเอดิซวยจ่าละยะเลซวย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 นะนี่ถ้วยล่ะรอมุกซูเล่มาคันเน่อกะดีดีเวกุนกุบี้เตเล่เตบิซิรอมาคันเน่ออะจ้อฤเล่ตีนบิรอมาคันเน่ซอตุเล็ดลุบไปเลยเว้ยกูเล็ดลุเลยတော့เว้ยกูอ่ะโหเป้ติปิโหเป้ชาเว้ยกูนี่ก็บ้าสุปลุกจ๋าเลยมุกสัวแล้วบ้าสุปลุกจ๋าตะนายนี้ป้าหลอกจ๋าเปียมะถะเลยกูอัตตดองกูอัตตดองมะเนชูบีมุกสัวแล้วมะถะเลยเว้ยกูแล้วมะถะเลยだめเว้ยกูก็อยินถะเลยเว้ยกูก็อยินถะเนาะลงว่าถะบีไอ้ดิลันเตเตถั่วได้ไอ้ดิมุกสัวสิกอมุนซาเลยတီတီထွက်သွားတယ်ဆိုတော့မုတ်ဆွဲလဲထလာဝဲဝန်သူရမပြုတ်တော့ဆိုသူတည့်သူလဲထလာထလာပြီးမှအဲ့ဒီဝဲကုန်ကိုအဲ့ဒီမုတ်ဆွဲတာမျိုးလို့ရတယ်လက်ခုတ်တီးတယ်လက်ခုတ်တီးတော့ဝဲကုန်ကလေ့ကြည့်တယ်အဲ့ဒါမုတ်ဆွဲပြောတယ်လက်အမှုအရာပြန်လုံးကြငါတို့နှစ်ယောက်ပြန်ဆွဲရအောင်ပေါ့သဘောကျအခုတော့နင်းနေအဲ့ဒီပြန်ယူလို့ရပြီပြန်ဆွဲရအောင်လို့ဝဲဘုံကိုလုတ်ပြရတယ်ဝဲဘုံကလေ့ကြည့်လာတယ်ပြမမုဆူကလက်တာမျိုးလုတ်ပြအဲ့ဒီဝဲဘုံကဘာလုပ်ဒီလားခေါင်းခါပြရတယ်
စစ်မှုဇာတော့ဆွဲတရားလုံးလေးဆွဲခဲ့ပြီးပြီဆိုတော့ဆွဲနေတော့ဘာပြောချင်လာလဲဘာပြောချင်လာလဲဆိုရောက်ကြပြီဆိုတော့မုတ်ဆိုးတော်မှာဝိဝုနဲ့လက်ဆွဲပြီးမှမူလီလေးဆွဲနောက်ဆုံးပြန်စီခေါ်တာဝိဝုတော်မှာလောကဝဲဝါလေ့ကြည့်ပြီပါဝဲဝူတော့ကောင်းခါပြတယ်ဆိုတော့ကျွန်တော်တို့ရဲ့ဘဝမှာကချင်စကားရှိတယ်ရှီကိုယန်စီဂုတ်လို့ရတယ်ကျွန်တော်ချရအောင်ကွာကြည့်ရမလားဝဲဝူကောင်းခါတဲ့မျိုးဂုတ်ချအောင်အေးဂုတ်ချအောင်လို့ဂုတ်ချကောင်းခါပြီးလေးဘောတက်ပြီးမှရရှာထွက်ပြေးတော့ငါတို့မောင်တော်မတွေဝိုင်းချလိုက်ရအောင်လို့ကျွန်တော်ခွာပေးချင်တယ်အဲလူချိုင်လူတော်ဖြစ်တာဘာမဖြစ်စရာဘာအကြောင်းရှိလဲငါတို့မောင်တော်ကဘာမှစိတ်တကြစရာမရှိဘူးငါတို့ကနိုင်လူငါတို့ကစင်ဘွားလူနော်ကချင်ကရားကရင်ချင်းမွန်ဘမရေခိုင်ရှမ်းလုံးဝရမဖြစ်နဲ့စကားမများနဲ့မင်းတို့ဗမာတွေနဲ့မင်းတို့ကချင်တွေလုံးဝရမဖြစ်နဲ့တော့အရာရေးကြီးကြောင်ပြောနေတာမင်းတို့ခရိယန်တွေနဲ့မင်းတို့ဗုဒ္ဓဘာသာတွေလုံးဝယံဖြစ်နေတာဒါတကယ်ခီးနော်ခီးနော်ဒါတကယ်ပြောတာခလုတ်လက်မြှချလက်တိခါလက်ကျွန်တော်မောင်နှမတွေအဲကျွန်တော်ဒီသေးကိုဘယ်လိုရင်ဆိုင်မလဲဆိုတော့ကိုယ်ညံမီတလောက်ကိုကျူးစားပြီးမှကျွန်တော်တို့ရင်ဆိုင်ရအောင်အဲတေချာတဲ့အန်ယူဂျီဒီသေးခေါ်ရလိမ့်မယ်သူမခေါ်လို့မရဘူးသူလုံးဝလွတ်လို့မရဘူးသူမခေါ်ဒီ2020နှစ်မှာသူဒီသေးမခေါ်ဘူးဆိုရင်မြန်မာပြည်မှာကြီးမားတဲ့ပြောင်းလဲမှုသူမလုပ်နိုင်ဘူးဆိုတော့သူအချင်းနဲ့မကောင်းဘူးဒါကျွန်တော်အပွင့်နှင်းဆုံးပြောတာအယူကြီးရလူလည်းကြားပါစေမင်းတို့မခေါ်ဘူးဆိုမင်းတို့အချင်းနဲ့မကောင်းဘူးဒါအရင်ကတည်းကကျွန်တော်ခံမှန်းပြတာကျွန်တော်ချင်းနဲ့မမားနိုင်ဘူးဒါလုံးဝမမားနိုင်ဘူးဆိုတော့ချစ်တဲ့အရောက်စီတဲ့ကိုချစ်တဲ့အရောက်စီတဲ့ကိုဖျားသခင်ကောင်းချီးပေးပါစေ